အားလုံးမင်္ဂလာပါဒီနေ့ကတော့ Realme C series က Micro ဖုန်းတစ်လုံးဖြစ်တဲ့ C55 လေးကို unboxing လုပ်ပြီးအတူတူကြည့်မှာဖြစ်ပါတယ် Realme C55 ပါပါဝင်တဲ့ spec တွေကိုလည်းဒီမှာအသေးစိတ်ရေးပေးထားတယ်ပေါ့နော်စွမ်းဆောင်ရည်အတွက်ကတော့ G88 64 megapixel dual camera 33W super boot chat 9000 mAh battery screen size က 6.72 inch ကိုမှ 90Hz refresh rate support ပေးမှာဖြစ်သလို Full HD plus resolution နဲ့ကျွန်တော်တို့ကြည့်ရမယ်ဖုန်းရဲ့အထူကလည်း 7.89mm ဆိုတော့ပါတယ်ဆိုတဲ့အနေထားမှာရှိတဲ့ဖုန်းတစ်လုံးဖြစ်တယ်အဲ့တော့ကျွန်တော် unbox လုပ်အောင်ကဲဘာတွေပါတော့ကြည့်အောင် Sync injector silicon 33W super boot charger type C ကြိုးလေးပါပါမယ်ဖုန်းလေးကိုကြည့်အောင် Realme C55 လေးရဲ့ back cover design အသားနာပါကျွန်တော်တို့အရင်ဖောက်ခဲ့ဘူးတဲ့ C series တွေမှာတော့တော်တော် premium standard design လို့ပြောလို့ရတဲ့ big quality အသားနာကိုသုံးပေးထားတာတွေ့ရတယ်။သုံးထားတဲ့ battery တွေကတော့ plastic frame plastic back ကိုသုံးထားပြီးမြဲ C55 ရဲ့အသားနာကတော့တော်တော်ကိုလှတယ်။ဖုန်းရဲ့ back cover အသားနာတော့တကယ်မိုက်တယ်။ matte finish ဖြစ်တဲ့အတွက်ကတော့ကျွန်တော်တို့လက်ရမထင်ဘူး။ silicon မစွပ်ဖဲနဲ့လေဒီတိုင်းကျွန်တော်တို့ကင်လို့ရတဲ့အနေအထားမှာတော့ရှိတယ် color design အယောင်ပြေးလေး texture လေးတွေဟာဆွဲဆောင်မှုအပြည့်ရှိတယ်တကယ်တမ်းအဝေးကကြည့်တဲ့ hate ဆိုရင်တော့ C series လို့ထင်စရာမရှိအောင်ကိုလှလှပပလေးလုပ်ပေးထားတာကိုတွေ့ရတယ်ကင်မရာဘန်လေးကတော့နည်းနည်းထုတယ်အပေါ်ကတော့ 64 megapixel main camera ရဲ့ဒီမဲ့2 megapixel depth sensor လေးပါမယ်ပေါ့ဖုန်းရဲ့အထူအနေနဲ့ကလည်း 9000 mAh battery ပါဝင်တာတော့ 7.89mm ဆိုတော့တော်တော်ပပလာလာရှိတဲ့ဖုန်းလို့ပြောလို့ရတယ်အလေးချိန်နေနဲ့လည်းဒါ 189g ပဲရှိတာဆိုတော့ပေါ့ပေါ့ပပနဲ့ကိုင်းလို့ကောင်းတဲ့ဖုန်းတစ်လုံးဖြစ်တယ်ဖုန်းရဲ့ body design အသားနာကတော့ရှေ့နောက်ကိုကျွန်တော်တို့ flat design လုံးဝလုပ်ပေးထားတယ်အပေါ်မှာတော့လုံးဝကျွန်တော်တို့ဗျောင်ပုံစံလုပ်ပေးထားပြီးတော့ဒီဘက်ဘေးမှာတော့ volume up down power button မှာပဲ side mount fingerprint လေးပါမယ်အောက်ဘက်မှာတော့ speaker type C ပေါ့ mic 3.5mm audio jack ပါမယ်ဒီဘက်မှာတော့ကျွန်တော် sync slot လေးပါမယ်ပေါ့8 megapixel selfie camera ပါဝင်ပြီးတော့ display အနေနဲ့ကတော့ Full HD plus resolution 6.72 inch IPS LCD ကိုအသုံးပြုပေးထားပြီးတော့90Hz refresh rate လည်း support ပေးအောင်မှာဖြစ်ပါတယ် C55 လေးကိုသဘောကျတဲ့အချက်ကတော့ဗျာဒီ C series ထဲမှာပန်ရှိုးလေးနဲ့လာတာရဲ့နောက်တစ်ခုအနေနဲ့က mini capsule feature လေးကလည်းပါတယ်အဲ့ဒါလေးလည်းကျွန်တော်တို့စမ်းကြည့်မယ်ပေါ့နော် mini capsule feature လေးကဘယ်လိုအနေတော့နောက်ပြီးရင်ဒီချင်းတွေပစယ်တွေကအရန်ကြီးထူတော့ထူတယ်ဗျာဒါပေမဲ့တော်တော်လှတယ်ကျွန်တော်တို့ဒီဈေးထဲဝန်းကျင် Samsung A14 ထက်တော့သူချင်းတွေပစယ်တွေကပါတာကိုတွေ့ရတယ် SIM slot ကတော့ 3 cat slot ဖြစ်ပြီးတော့ single 2 cat memory cat ပြိုင်တူထည့်သွင်းသုံးနိုင်မှာဖြစ်ပါတယ်Realme C55 လေးကိုဖွင့်လိုက်တဲ့အချိန်မှာပထမဆုံးပြောချင်တာကသူ 6.72 inch Full HD resolution ကကြည့်ရတဲ့ရုပ်ထွက်အနေထားတော်တော်ညံ့ညံ့ညောရှိတာကိုတွေ့ရတယ် display ဘိုင်းအနေနဲ့ပေါ့နော်မစိုးဘူးကျွန်တော်တို့ဒါ brightness ကတော့650 nit အထိရတာဆိုတော့တော်တော်ကျွန်တော်တို့နေအောင်ထဲမှာပဲဖြစ်ဖြစ်အပြင်မှာပဲဖြစ်ဖြစ်ဒီအလင်းအောင်များတဲ့နေရာမှာကြည့်ရင်လုံလုံလောက်လင်းနေဆိုတဲ့အနေထားမှာတော့ရှိတယ်နော်တော်တော်လင်းတဲ့ထဲမှာပါတဲ့ display လို့ပြောတယ် display ဘိုင်းအနေနဲ့ကတော့သဘောကျတယ်ကျွန်တော်ဘာမှမစမ်းခင်ကိုပြောလို့ရတာတကူကဒါကြည့်ရတဲ့အရာသာတော်တော်ညံ့ညံ့ညောရှိတာကိုတွေ့ရတယ် Google service ဘာညာကတော့ ACC အသုံးပြုလို့ရမှာဖြစ်ပါတယ်ကျွန်တော်ဒီမဲ့ screen refresh rate ပေါ့နော် refresh rate မှာ auto select ဆိုရင်တော့အလိုလျောက်ချိန်ကြီးပေးမယ်ဒါမှမဟုတ်ဘူးကိုကဒီ refresh rate ကိုအမြင့်ဆုံးနဲ့ display ကိုပြသိချင် high မှာထားပေါ့အနိမ့်ဆုံး standard သုံးရင်တော့ 16Hz ပေါ့အဲ့တော့အမြင့်ဆုံးနဲ့ဒီမဲ့သုံးမယ်ဆိုတော့ကျွန်တော်ဒီမှာတော့ high မှာထားခဲ့မယ်ကျွန်တော် Realme UI 4.0 နဲ့သုံးရမယ် MediaTek Helio G88 ကိုသုံးပေးထားတယ် battery 9000 mAh screen size က 6.72 inch RAM extension ကကျွန်တော်တို့ 6GB ထိရတယ်အဲ့တော့ RAM 6ဆိုရင်ကျွန်တော်တို့ 12GB အနေထားထိကျွန်တော်တို့ဒီမဲ့တိုးပြီးတော့သုံးလို့ရတယ်ပေါ့နော်ဒါ extension ဒီမဲ့တော့ကျွန်တော်မပြင်တော့ဘူးနောက်ဒီမဲ့ဆိုလဲကျွန်တော်တို့ front က8 megapixel selfie camera ရဲ့64 megapixel main camera ရဲ့2 megapixel depth sensor ပါတယ် Android version 13ဆိုတော့ easy ပေါ့ဗျာဟိုကျွန်တော်တို့နောက်2နှစ်3နှစ်လောက်ထိလဲဒါဒီဖုန်းကသုံးမယ်ဟိတ်ဆိုသူ့ software က update မိသေးတယ် update ဖြစ်သေးတယ်လို့ပြောလို့ရတယ်ဒါတော့သူ့ပါတဲ့ hardware spec တွေ C55 ကိုသဘောကျစေတဲ့အချက်ကတော့ Android mini capsule ပေါ့နော်ကျွန်တော်တို့ iPhone 40 Pro Max မှာလို့ဒီလို feature လေးပါလာတာကိုတော်တော်များများသဘောကျမယ်ထင်ပါတယ်ကျွန်တော်ဒါ Realme C55 လေးရဲ့ရုပ်ထွက်ကာလာအနေထားပါကာလာကြည့်ရတာ C series ထဲမှာတော့တကမြင်ဘူးသမျှ C series ထဲမှာတော့ရုပ်ထွက်ကာလာအကောင်းဆုံးပြီးနိုင်တဲ့ LCD တစ်ခုလို့ပြောလို့ရတယ်တော်တော် perfect ဖြစ်တယ်ဗျာအယောင် color protection ရောနောက် brightness တွေ contrast တွေကဒီဈေးတန်း C series မှာတော့တော်တော်ကောင်းလာတဲ့ display တစ်ခု LCD တစ်ခုလို့ပြောလို့ရတယ်။နောက် viewing angle လေးရတာများပါတယ်เนาะဒီမှာကြည့်လိုက်ပေါ့ကျွန်တော်တို့ပုံမှန် LCD ဆိုဒီလောက်ဆောင်းလိုက်ပြီးဆိုရင်အယောင်တွေပြောင်းလို့ဘာမှမမြင်ရတော့ဘူးเนาะအဲ့တော့အဆင်ပြေပါတယ်
အဲ့တော့ကျွန်တော်ကတော့ display ဘိုင်းအနေနဲ့ကတော့ဟိုနည်းနည်းကြီးများလို့ AMOLED display မဖြစ်တာပါညာပြောမယ်ဆိုတော့ CCD ဆိုတော့ CCD လောက်ပဲရမယ်ဒါပေမဲ့ပါတဲ့ LCD ကတော်တော်ရုပ်ထွက်ကောင်းကောင်းကြည့်လို့ရတာသိကြတယ်အဲ့တော့မိုက်တယ်အတန်ပေါ့အတန်လဲဒီကောင်က direct sound system ပါမယ်ပေါ့နော်အဲ့တော့အနေထားတော့နားထောင်ကြည့်အောင်ဗျာတော့ Ultra volume ကျွန်တော်တို့ Oppo တို့ Vivo တို့မှာနောက်ပိုင်းတွေ့လာတဲ့ Ultra volume on လေ 200% ထိပြင်ပြီးတော့နားထောင်လို့ရတယ်ဟာပါဒီကတော့တစ်လုံးနဲ့ပေါ့နော်ဒီမှာကျွန်တော်တို့မိုနိုစပီကာတစ်လုံးနဲ့ပါလို့ပေါ့ကျွန်တော်တို့အခုကြားခဲ့တာတော့ Realme C55 ရဲ့အတန်လေးပါပေါ့နော် base လေးနည်းနည်းလေးနေတယ်အတန်ကတော့အရင်ကျဲတဲ့ထဲမှာပါတဲ့ဟာတော့မဟုတ်ဘူးပေါ့ဒါပေမဲ့လည်း CCD မှာတော့ဒီလောက် speaker ပဲကျွန်တော်နားထောင်လို့ရမှာပေါ့နော်ဒါ Realme 10တို့11တို့အဲ့လို series မဟုတ်တော့ CCD speaker လောက်ပဲပေါ့ဟို display ကတော့ကောင်းတယ် speaker ကတော့ပုံမှန်အနေထားမှာရှိတဲ့ speaker တစ်လုံးပဲဖြစ်တယ်အရင်ကျွန်တော်တို့ထူးပြီးတော့အရင်ကောင်းတယ်လို့ပြောလို့ရတဲ့အနေထားမှာတော့မရှိဘူးကင်မရာလေးတော့ကျွန်တော်နည်းနည်းသွားကြည့်အောင်ကင်မရာမှာပါတဲ့ feature တွေကျွန်တော်အရင်ဆုံးကြည့်တာပေါ့နော်ကင်မရာမှာဘာတွေပါတော့64 megapixel ဆိုတော့ Realme C55 50 megapixel တော့ megapixel ပိုများလာတယ်ရုပ်ထက်ပုံရိပ်တွေကိုရရင်ဘယ်လိုအနေထားရှိမလို့အဲ့ဒါကတော့ကျွန်တော်တို့နမူနာကြည့်လို့ရအောင်လဲထည့်ပေးမယ်အောင်C55 မှာကောင်းတဲ့ချက်က9မှုပါတယ်9မှုရိုက်လို့ရမယ်နောက် stream မှုပါမယ်ပေါ့နော်stream မှုကဒါ snapshot တွေရိုက်ဖို့အတွက်ဒီ Realme ကနေပြီးတော့အခုနောက်ပိုင်းဖုန်းတွေမှာထည့်လာတဲ့ camera feature တစ်ခုလို့ပြောလို့ရတယ်နောက်video ပါမယ်video ကတော့ကျွန်တော်တို့Full HD 13 fps Full HD 16 fps ညရိုက်လို့ရမယ်အဲ့တော့မစိုးဘူးပေါ့ဗျာ16 fps ညရိုက်လို့ရတယ်ဆိုတော့ကျွန်တော်ပြီးရင် photo မှာတို့ကျွန်တော် Chrome boost ဆိုတာပါတယ်အဲ့ကောင်လေး on ရရင်တော့ပို့ပြီးတော့ဟို color vivid ဖြစ်တဲ့saturation များတဲ့ color ရချင်တော့ဒီ Chrome boost လေးကို on ပြီးတော့ရိုက်ပါအဲ့ဒါတော့ပိုမိုက်တယ်ပေါ့နော်portrait မှုပါမယ်နောက်64 megapixel ရိုက်ချင်ဒီမဲ့64 megapixel နဲ့ရိုက်လို့ပါမယ်မိုးမှာတော့ကျွန်တော် slow mo ပါမယ် time lapse ပါမယ် pro mo ပါမယ် panorama mo ပါမယ် pro mo ပါတဲ့အတွက်ကတော့ကိုကဒါ setting တွေနားလေတယ်ချိန်ညှိပြီးတော့ရိုက်တတ်တဲ့ hey ဆိုရင်တော့သူ့ရဲ့ original ချိန်ထားတာတဲ့ပိုကောင်းတဲ့ပုံရိပ်အရည်အသွေးလည်းရနိုင်တယ်ဓာတ်ပုံကင်မရာအကြောင်းနားလေတဲ့လူကတော့ pro mo ပါတာကိုပိုသဘောကျပါလိမ့်မယ်အဲ့တော့ကျွန်တော်တို့ selfie camera လေးစမ်းကြည့်အောင် selfie camera ကတော့8 megapixel selfie အဲ့တော့အတူတူပဲပေါ့နော် photo portrait နောက် video နိုင်နောက်ထပ်အနေနဲ့ကတော့ကျွန်တော်တို့ဒီ selfie ရိုက်တဲ့အချိန်မှာဒီ Vivo Oppo Realme ရဲ့ထုံးစံတိုင်းကျွန်တော်တို့ skin texture တွေပါးရိုးတွေဒါမျက်လုံး size တွေနှာခေါင်း size တွေနောက်ပါဖောင်းကျင်လားပိန်ကျင်လားနောက် make up တွေလိမ့်ကျင်လား setting တွေ feature တွေကျွန်တော်တို့အားလုံးပြင်လို့ရသေးတယ်ပေါ့နော်ဒါကတော့ဒါသူတို့ရဲ့အထူးပါတဲ့ FF feature လေးတွေပေါ့သုံးကျင်တဲ့ဟိတ်ဆိုရင်ကျွန်တော်စိတ်ကြိုက်ဝင်ပြီးတော့ပြင်လို့သုံးလို့ရပါသေးတယ် main camera နဲ့ point and shoot ရိုက်ခဲ့တဲ့ photo မှုတွေ portrait မှုတွေဟာကျင်းတဲ့ဆရာကောင်းတဲ့ result ကိုရတာတွေ့ရမယ်ဘာလို့ဆိုတော့ပုံတွေရဲ့ sharpness တွေနောက် saturation တွေဟာ C series နဲ့ရိုက်ထားတာဟုတ်မဟုတ်ရဲ့လားလို့ထင်လောက်အောင်ပုံထွက်အနေထားကောင်းတာကိုတွေ့ရမှာဖြစ်ပြီးတော့ landscape တွေရိုက်တဲ့နေရာမှာလည်း saturated ဖြစ်တဲ့ color တွေကိုရတာပို့ပြီးတော့တွေ့ရတယ်တော်တော်များများဒီနေ့ခီးလဲထွက်တာဆိုတော့ကျွန်တော်တို့ပုံတွေတော်တော်များများဆန်းခဲ့တယ်အလင်းရောင်ရှိတာမရှိတာအသာထားပါတော့ရိပ်ပဲမှာပဲရိုက်တော်တော်အဆင်ပြေတဲ့ပုံတွေကိုရတယ် selfie အနေနဲ့ကတော့ကျွန်တော်တို့ပုံမှန်8 megapixel ပါတယ်ဆိုပေမဲ့အလင်းရောင်ကျတဲ့နေရာမှာportrait မှုမှာဆိုရင်တော့နည်းနည်းလေးပိုချောပေးထားတာကိုတွေ့ရပြီးတော့
again the light ရိုက်တဲ့ပုံရိပ်ဒီမှာတော့အရန်ကောင်းတဲ့ result ကိုတော့သိမရဘူးဒါပေမဲ့အဆင်ပြေတဲ့အနေအထားမှာတော့ရှိတယ်သူမှပါဝင်တဲ့နိုင်မှုကိုလည်းကျွန်တော်သဘောကျတယ်ဘာလို့လဲဆိုတော့ကျွန်တော်တို့နိုင်မှုရိုက်တဲ့အနေအထားအလင်းရောင်အလင်းငယ်ရတယ်ဟဲ့ဆိုရင်တချို့ဖုန်းတွေမှာအလင်းကိုဆွဲတင်လိုက်တာမျိုးမဟုတ်ဘဲနဲ့ရှိတဲ့အလင်းရောင်တိုင်းပဲတဘာဝကျပြီးကြည်ကောင်းတဲ့နိုင်မှု shot တွေကိုရိုက်လို့ရတာဟာ C55 လေးရဲ့အားသာချက်လို့ပြောလို့ရပါတယ်ကျွန်တော်တို့ Realme C55 လေးကို unboxing လုပ်ပြီးတော့ first impression နေနဲ့ပြောရရင် C series လို့ပြောလို့မရအောင်ကို design ပိုင်း big quality ဘိုင်းမှာတော်တော် view ဆိုင်ပြီးထုတ်လုပ်ပေးထားတာကိုတွေ့ရတယ်။ပါဝင်တဲ့ G88 ကကျွန်တော်တို့ gaming ဘိုင်းတွေမှာလမ်းစားဆိုတဲ့performance ကိုမရပေမဲ့ soft ဖြစ်တယ်ပေါ့ဗျာ game soft မယ်ဆိုတော့ soft ဖြစ်လို့ရတဲ့အနေအထားမှာတော့ရှိတယ်။ game soft ဖို့တော့ဒီကောင်ကြီးကိုဝယ်ဖို့တော့အားမပေးဘူး။ဒါပေမဲ့ daily usage ပုံမှန်သုံးဖို့တော့ကတော့တော်တော်အဆင်ပြေတဲ့ SoC တစ်လုံးအနေအထားမှာရှိသေးတယ်။ပါဝင်တဲ့ camera တွေကလည်းရိုက်တဲ့နေရာမှာcolor production ထွက်တဲ့ဟာလေးတွေကတော့မဆိုးဘူးကျွန်တော်တို့သုံးမှုခဲ့တဲ့အရင်သုံးမှုခဲ့တဲ့ C series ကြိုက်တဲ့သူဆိုရင်ဒီကောင်ဒီ C series ထဲမှာလောလောဆယ်နောက်ဆုံးထွက်ထားတာဖြစ်တယ်လို့ C series အားလုံးထဲမှာကင်မရာအကောင်းဆုံးလို့ပြောလို့ရနိုင်တဲ့ပုံထွက်ကိုရတာသိကြတယ်ပါဝင်တဲ့ display ကလည်းဒါ LCD ထဲမှာတော်တော်ကောင်းနေဆိုတဲ့အနေအထားမှာရှိပြီး speaker တော့ပုံမှန်အနေအထားမှာပဲရှိရပေါ့နော် Realme Fan အတွက်ကတော့ C series ထဲမှာအမိုက်စားနောက်ထပ်ရေးချယ်စရာဖုန်းတစ်လုံးဈေးကွက်ထဲကိုဝင်ရောက်နေပြီလို့ပြောရင်းနဲ့ကျွန်တော်တို့ဒီနေ့ unboxing လေးကိုဒီမှာနေအဆုံးသတ်ပါမယ်အားလုံးဘိုင်ဘိုင်ပါခင်ဗျာ